ใช่ป่าวใช่รู้เนี่ยไม่อ่ะว่ะตัวอยู่ก็ได้ฮะผิดป่าวย่ะบาเลยย่ะอ๋อย่ะล่ะเอ๊ะทําไมจิ้งหลีที่อลาเนี่ยดันเนี่ยอ๋อย่ะย่ะย่ะเนาะญีญ่ะไอ้เย็นเส้นเนี่ยมากกว่าถ้าพะแน่ชุบไปถ้าพะแน่ชุบอยู่อ่ะดูสวัสดีมามจนว่าชื่อสุแล้วมั้ยหัวมาสุแล้วมั้ยรูปไปลูสุแล้วมีเดียกวนอ่ะนึกปัญญาจิบลาออกมาหมดแล้วเหรออ่าละก็ไม่สู้ไหนสู้ไหนงมจะมาไหนกันซ้อแล้วพวกเนี่ยซีไลฟ์พี่ชิมาบ่ตัวเนี่ยตัวเราไปฉะป่ะมั้ยแซนนี่จ่าตามาพอฉะแต่เนาะเอ๊ะจ่าบ่เออโหดีก็เราเจอมิมี่ตัวเป็นအဓိကတော့မိသားစုတော့ပေါ့မမားပွားဝေဝေးရရှောင်းညာဝေဝေးရှောင်းဟုတ်တယ်ဝေဝေးရှောင်း阿婆臨送票的肚子阿媽滴插米啦公牛沒送沒呢嘛吼肚啊南美雞膩啦တော့炸逼爆膩啦炸逼但沒阿媽滴沒插米啦တကယ်ပါတကယ်အမတရီမီလာတရီထားမိတာအဲ့ကွန်မြူဆိုးမွေနေမှာအစင်းနေဆိုပန်းစီတွေအများကြီးတို့တိလာဟဲလို့သူကတော်လို့တချင်းနေဆိုပြဆက်နေရောပန်းစီရောဆုချတယ်ပေါ့နော်ဆိုဆက်ဆုလိုက်တော့အဲ့ဒါလေးတဲ့မိရလဲတဲ့ဗာလဲကိုကိုခေါ်မလားဆိုတော့အဲ့တချင်းကအော်သူလားပေါ့ကိုကအဲ့ကြမှာအမဒါပေမဲ့အဲ့နောက်မှာသူနဲ့အရင်ဘူးဆွီလားဆွီနဲ့ဆွီနဲ့တော့ရိုက်တုံးကလည်းသူ့ရဲထုကျော်ဆိုတာကိုသိမ့်မသိသေးဘူးမမဆူပါလေတကယ်ဒါအမှန်တိုင်းပြောပြတာနော်အမသိသေးဘူးအဲ့ဒီလိုပဲအဲ့လိုပဲပြောရင်ပြောရင်တဏီကုံရိုက်ရလေအဲ့ကြောင်ညာကြီးကဟုတ်တယ်တဏီကုံရိုက်တဏီကုံရိုက်ရလေငါကြမှာအဲ့ရဲထွတ်ကျော်လေးဒါအဆူတော်လေးဩဟလာဩဒီကောင်လေးလားကိုကတချင်းတိတယ်လူမတိဘူးလူနဲ့နာမည်နဲ့ကဒီနောက်ပိုင်းမှာဒါရှောက်သူနဲ့တွေ့ပြင်းနေတာနော်ကိုယ်တိုင်းလူလူပဲတွေ့ပြင်းကိုးစားရင်းမြန်ဩမဟုတ်ပါဘူးသားမိကျွန်တော်တို့ဟိုမော့ဆူကိုကျွန်တော်တို့ငငယ်လေးပဲမန်အမအပအူးကြိုက်ခဲ့ရတာကျဲ့တကယ်လေးချိဖို့ကောင်းတယ်ချိဖို့ကောင်းတယ်ပြင်ဘယ်လိုလုပ်လဲဆိုတော့ဟိုအငယ်လေးပုံမှာလက်တွဲခေါ်ယူခြင်းနဲ့စိတ်ရှိရတယ်တချို့ဆိုလို့ရှိရင်ဟိုငါတို့ကသူတို့ထက်ဟိုဘယ်လိုပြောမလဲစီနီယာကြတယ်ဟိုငါတို့ကသူတို့ထက်ငါတို့အများကြီးနာမည်ရှိရပေါ့နော်အဲ့လိုမျိုးတွေဂျုံရတဲ့ဟာမျိုးတွေလည်းတချို့တွေဂျုံရတာရှိရဒါပေမဲ့မောဆူတို့ပြီးတော့မောဆူတို့ကြောင့်အဲ့လိုမျိုးမရှိဘူးနောက်ထပ်ကလေးတွေကိုသူတို့ရရင်ရတဲ့နောက်လက်တွဲခေါ်ယူရပေါ့နော်အဲအဲ့ဒါကိုပို့ပြီးတော့လာလေးစားစရာလေးပေါ့ရေရောပါရှိမှာပေါ့သူကလည်းသူကတော့ပဲချပြမလဲစမ်းနေကြတာမှာပေါ့ချတယ်เนาะဒါပေါ့အဲဒီရွယ်မှာအမိမပြောင်းအမိမပပေမကြောက်ပါလေကြောက်ပါလေဟုတ်ပါဘူးဟာလေတကယ်နိုင်မရှိတော့ပါအောင်ကောင်လေးကတီးရပါတယ်အဲရှိတယ်မရှိဘူးဆိုတာလည်းတီးပါတယ်ကြီးလိုက်တာ ਨੇ အဲ့လိုမျိုးပုံစံလေးကလေရိုးသားပါတယ်ရှိပါအမှန်တမ်းပြောတော့တကယ်မရှိပါဘူးမရှိတော့ဟိုအဓိကတော့ကျွန်တော်ဟိုမိမိတော့ပဲအဓိကတော့မိသားစုတော့ပေါ့မမားပွားဝေဝေးရရှောင်းညာဝေဝေးရှောင်းဟုတ်တယ်ဝေဝေးရှောင်းအမလေးအင်အားတပည့်တွေကလည်းသူ့ဖန်မိမိဟာရဲ့ထွတ်ကြောနေတဲ့ကြောညာရိုက်တာတမီးတော့သူ့မြန်းတိလိုက်ခဲ့ပါလို့ဘာလို့ပေါ်လို့လဲညီတော်ကလို့ဆိုစိုက်တာတမီးတော်ကလို့အဖြစ်စိုက်ပါအောင်လို့ပြောလိုက်အကျိုက်ပါတကယ်မစိုက်ပါဘူးစိုက်လို့လည်းမရပါဘူးသူ့သားอยู่ရေကောသားအမဖြစ်ပါဘူးရပါပဲရအောင်ရလားအဲ့ဒီမှာကြေုံးလေဒီအလှနဲ့တာနဲ့ဟောရရရနော်ညီညာတယ်အရင်ဆင်းနေမကွာဒါဖနက်ချုပ်ပေးတာဖနက်ချုပ်ပေးတာဟာကောတောင်းဖနက်ချုပ်ပေးလာသူ့အင်တာဗျူးမွေးတိုင်းကဒီသင်းကြီးပဲလာလို့ကျွန်တော်တို့တကယ်ကြိုက်ွာတာကျွန်တော်တကယ်မဟုတ်တကယ်ကောင်းတယ် We are long li gu ဟုတ်ပါနည်းနည်းဆုပြအစရောင်းဟုတ်ပါတော်တော့ဟမ်ဆိုကြမှာကျွန်တော်ရှိရဆိုလဲမယ်ဟိုမဆူရမယ်ဘူးပိုက်လို့ဆိုလဲနင်တို့မီဒီယာကွန်ရလူပညာကြီးဘယ်လောက်ရမှာမလို့တော့အလကားမဆူနိုင်မဆူနိုင်ဘူးကျွန်မနိုင်ကန်စောဒါဘုနဲ့စီလိုက်ပြီအော်အရင်ကကျွန်မနိုင်ကန်စောအေးဟာကြတော့ကျွန်တော်ဟိုတောင်းမာတော့ကြတော့လေ HK စိုင်ဝင်ဝဲကျွန်တော်ကုဆိုင်အဲ့တော့ငါဆိုရသေးတယ်အဲ့တော့ကချယ်ဒီမျိုးချင်းဆိုတာအဲတော်တော်ကောင်းတယ်တော်လေနေအောင်လို့ဒီဟာဖဖာဟိုလေတကယ်အဆူကောင်းတယ်ဖဖာလည်းသင်းဆူကောင်းတော့နော်တကယ်ကောင်းတာတကယ်ဆူတတ်တာဖဖာအမသက်သက်ပင်မဆောပို့ဆူတချင်အမနော်အေးတကယ်မခိုင်နေကြတော့ဟုတ်တယ်ပုံလုံးကြိုက်ပါမနိုင်ပြောရင်တော့ဒါကမမဆူရဆိုတော့ကမနိုင်ပြောမယ်ဆိုလို့ချင်းသူတို့ဒီအဆူသူတို့ပြီးသက်ရွေးထားတဲ့အရာမဟုတ်ဘူးပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်အမှုပညာရှင်ဆိုတာဗတ်စုံတော်နေရမယ်လို့ပြောရတဲ့အချိန်မှာမမဆူလို့ပါတယ်ဟေးတကယ်တရုတ်ဆောင်ဆိုလဲလာခဲ့ဟုတ်ပါနဲ့ကလေးရယ်တကယ်ပြောပါတရုတ်ဆောင်ဆိုလဲလာခဲ့တငယ်ထောင်ဆိုလဲဟုတ်ပါဘူးဟဲ့ဟိုမဟုတ်ပါလေမလဲ
တူဆောင်ဆိုလဲလာခဲ့ကျွန်တော်တချင်းဆိုဆိုလို့ရှိရင်လာခဲ့ဘာမှလုံးဝလုံးဝဟောဖြစ်ဘူးပေါ့နော်ဒီမဲ့သားရောမင်းမေးတစ်ခါလဲမှားထားမယ်အဲ့လိုမိန်းကလေးမျိုးနဲ့နောက်နောက်ပတ်တော့မှပတ်သက်ဖို့မစ조사နဲ့နော်ဝေးဝေးဆိုင်ဝါဝါရှေးကြားလာသားစိတ်ချပါအမီဘာမင်းမေးတော့အပေါ်မှာလေးလူတိုင်းကတော့ချက်ချင်းမုန်းကင်းဆိုတာထွန်တွဲနေကြတာပဲကြိုက်တဲ့လူကြိုက်တယ်မကြိုက်တဲ့လူမရှိအခုဒီအင်တာဗျူးကြည့်နေတဲ့တချို့ဆိုလာတာပြောလိုက်မယ်သူတို့ကဘယ်သူတွေတုံးတော့ဗါတို့မေးမှ comment နေတယ်မဲ့သွားသူတို့ကဘယ်သူတွေလဲဆိုချိုးပြောပါတယ်စမလူတစ်ခါဆယ်လီမဖြစ်ခင်ကလေးဆယ်လီဖြစ်ခဲ့တယ်ဆယ်လီဘိုးဝေးမာကြီးပါတို့ဟုတ်တယ်ကျွန်တော်ကတော့အဆိုရအဆိုတော့ရထွက်ကျော်ပါအဆိုပြောအဆိုပြောလို့ပြောတော့အဆိုပြောချိုးပြောတာချိုးပြောတာကျွတ်ကြမာတယ်လို့ဟိုစူကောင်းကောင်းဆူဆူမမမမချစ်ပင်းနေတဲ့လူတွေရောမချစ်ဖဲနဲ့လည်းပြောတဲ့သူတွေလည်းကျေးဇူးကြမာတယ်လို့မပြီးပြောလို့ပါဟမ်မပြီးပြည်ရမကလည်းဟိုချစ်ပေးပါလို့တော့မပြောရင်တော့ဘူးဟုတ်ကဲ့ချစ်တဲ့လူကချစ်နေမှာပဲလေမုန်းတဲ့လူတွေကလည်းမုန်းနေမှာပဲပြီးတော့အဲ့ဒီပုံမှာကျွန်တော်တို့ချစ်ဆက်ပြီးတော့ကိုယ့်ဘက်ကနေပြီးတော့ဟိုဒီနေသားချစ်ခင်ရတဲ့ပြည်သက်တွေပုံမှာအပြစ်မရှိအောင်အမှားမလုပ်ပြီးအောင်ပဲနေပါမယ်